မကြာမီကျောင်းမြပြန်လည်ဖွင့်လှစ်တော့မှာဖြစ်တဲ့အတွက်ကျောင်းသားကျောင်းသူများစနေသည့်တရုတ်တွင်အင်္ဂလိပ်စာနှင့်ပတ်သက်၍ကျန်းကျန်စွာတက်မြောက်စီရန်ရည်ရွယ်ပြီးရှမန်နေနေလက်တုံနာရီကရန်ကုန်တိုင်းဒေသကြီးကျတရာခရိုင်ကျတရာမြို့နယ်ပြန်ကြာရင်နေပြည်သူဆက်ဆံရေးဦးစီးဌာနလူထုအခြေပြုဗဟိုဌာနကမ္ဘာတီစင်တာတွင်အခြေခံအင်္ဂလိပ်စာပို့စကေ့တင်နန်းကိုအခမဲ့ဖွင့်လှစ်ခဲ့တယ်လို့
ိန်ကအဖွဲ့မှစကားပြောကြားခဲ့ပြီးမြို့နယ်ပညာရေးမှူးဆရာမကြီးဒေါ်လာလဝင်းနဲ့မြို့မီမျိုးပါဆရာဦးသိန်းနိုင်တို့ကတနက်တရရချင်းမှရရှိသည့်အကျိုးကျေးဇူးများနဲ့ပူပေါင်းပါဝင်ဆောင်ရွက်ရသည့်အခြေအနေများကိုပြောကြားခဲ့ပြီးတနက်ဖွင့်လှစ်ခြင်းနဲ့ပတ်သက်၍ယခုလိုပဲပြောကြားခဲ့ကြပါသည်တို့နေ့ဖွင့်လှစ်ခြင်းများလေးကတော့ဒီပညာရေးဌာနနဲ့ပြန်ကြားရေးနဲ့ပြည်သူ့ဆရာရေးဦးစီးဌာနပူးပေါင်းဖွင့်လှစ်တဲ့ဒီအင်္ဂလိပ်စာကိုးစေးသင်တန်းမျိုးဖြစ်ပါတယ်။အဲဒီသင်တန်းဟာဒုတိယအကြိမ်သင်တန်းဖွင့်ဖြစ်ပြီးတော့ပထမအကြိမ်သင်တန်းကတော့ကျွန်တော်တို့တပ်ပကြီးရေးစဲသင်တန်းကိုဖွင့်လှစ်ခဲ့ပါတယ်။အဲဒီလိုဖွင့်ရတဲ့အကြောင်းရင်းကလည်းနိုင်ငံတော်အကြီးအကဲများရဲ့လက်ညှိုးရဲ့အဲအညီကျွန်တော်တို့ကြောက်ရွံ့မျိုးနဲ့အနေနဲ့အခုလိုနေရာဒီမှာအကြောင်းအကြောင်းသူကလေးငယ်တွေရောက်စေဖို့အတွက်ဒီရည်ရည်ဖွင့်လှစ်ရခြင်းဖြစ်ပါတယ်။ဖို့စေးတင်တဲ့နေရာဆင်မကြီးတို့ပြဆိုလို့ရှိရင်တော့အရင်ကနော်တမိုးရှိရပေါ့။ကလေးတွေအတွက်အကြောင်းသားတွေအတွက်ပေါ့ဆင်ဆင်မတွေအတွက်ပေါ့မရှိမဖြစ်လိုအပ်တဲ့နော်တင်တန်းလေးလို့ဆင်မကြီးထင်တယ်။ဒါကြောင့်ဒီတင်တန်းလေးဖြစ်မြောက်ဖို့နော်ဆင်မကြီးဖက်ဖက်ကနေအကြောင်းသားတွေစုတယ်တင်တန်းတက်မဲ့ဟောပေါ့ဆင်ဆင်မတွေလက်လိုတဲ့အကြောင်းသားတွေအားလုံးကိုစုပြီးတက်စီခြင်းနဲ့လေ။အခုလို့ဆိုတော့ဒါစီနိုင်ငံတကာအသုံးဖြစ်နေတဲ့အတွက်ကြောင့်နော်ကိုဆရာဆရာမတွေကိုကျောင်းသားကျောင်းသူတွေရောကိုနော်ထူးထူးချွန်ချွန်လေးဖြစ်စေချင်တယ်နော်အဲ့နွေရာဒီမှာအချိန်တူလေးပဲလို့တို့တွေရဲ့အချိန်လေးလည်းအားသာသာမဖြစ်အောင်နော်ဒီစင်နန်းလေးကိုနော်ဖြစ်ဖြစ်မြဲမြောက်လေးဖြစ်ပြီးတော့ကလေးတွေလည်းအကျိုးရှိရှိနဲ့နော်အချိန်ကိုတုံးချတတ်ဖို့လည်းအချိန်ရတော့ဒါလေးကိုနော်ဖြစ်ဖို့အားကျုံမှန်တဲ့လေးစုပြီးလိုက်တာပေါ့နော်အဲ့ဒါဒီစင်နန်းလေးဖြစ်တာလားလဲဝမ်းသာပါတယ်နော်ဒီစင်နန်းလေးဖွင့်ပေးတဲ့အတွက်လည်းဒီပြန်ဆက်ဌာနကိုလည်းနော်အားလုံးကိုလည်းကျေးဇူးတင်ပါတယ်ဝင်မင်္ဂလာပါ။ကျွန်တော်တို့ဒီနေ့ဒီကြော်ရမျိုးနဲ့တက်ဆက်ရုံပါဆိုရှင်တဲ့ဒီနေ့စဖူစကီနဲ့ပတ်သက်ပြီးတော့တနားလေးကိုအောင်ပြီးဆိုတာဖွင့်လှစ်နိုင်ခဲ့ပါတယ်။ဒီနေ့စတင်တဲ့လေးဖြစ်မှောက်မှုတွေဝိုင်းဝန်းပြီးတော့ပြန်ဆောင်ပေးကြတယ်။ညနေအချို့ကကျောင်းမွေးပြန်ဆိုင်မှာဆရာမလက်လာခွေးနဲ့ဒီနေ့မှာတာဝန်ရှိပြီးညနေပညာရေးမင်းတို့ကအဲ့ဒါကျွန်တော်ဝိုင်းဝန်းပြီးတော့ဆောင်တက်တဲ့ဒီတနားလေးကိုအောင်ပြီးဆိုတာဖွင့်လှစ်နိုင်ခဲ့ပါတယ်။ဒီရဒီမှာကျွန်တော်ကုံမဲ့အခြေအနေမှာကျွန်တော်တို့အကျိုးရှိရှိဘယ်လိုမျိုးတောင်းချမယ်ဆိုတာကိုကျွန်တော်ဒီကြော်ရမျိုးနဲ့ဒါဆိုဆရာမတို့လာပြီးကျွန်တော်တိုင်ပင်ပြီးတဲ့ခါကျတော့မှတင်တန်းကြီးတစ်ခုပြီးတစ်ခုအောင်ပြအောင်ကျွန်တော်ဖွင့်လှစ်နိုင်ခဲ့ပါတယ်။ပေါင်းစုံနေတဲ့ပကြီးတင်တန်းကိုလည်းကျွန်တော်တို့အောင်ပြီးတော့ဖွင့်လှစ်နိုင်ခဲ့ပါတယ်။ဒီနေ့ဆိုရင်လည်းကျွန်တော်ဒီ full speed တင်တန်းကိုဖွင့်လှစ်ဖို့အတွက်ကျွန်တော်တို့ဘာပြောဝိုင်းဝန်းပြီးတော့ရှာဖွေရပါတယ်။ကျွန်တော်ဒီပညာဒါနလုပ်ပြီးမယ်ဆရာရဲ့တင်မဲ့သင်ကြားမဲ့ဆရာဆရာမကျောင်းသားကျောင်းသူတွေအားလုံးစုပေါင်းပြီးတော့မှဒီနေ့ကျွန်တော်ဒီတင်တန်းလေးကိုအောင်ပြီးတော့ဖွင့်လှစ်နိုင်ခဲ့ပါတယ်။ဘာပြောဒီစနစ်သစ်ပေါ့နော်ဒီပြောင်းလဲလာမယ်စနစ်သစ်ပညာရေးမှာဆိုရှင်အင်္ဂလိပ်စာဒီဒီကကြတဲ့အကြောင်းအရာတွေပါလာအတွက်ဒီအင်္ဂလိပ်စာကိုလူတိုင်းတက်မြောက်အောင်နော်ပို့ပြီးတော့ကြည့်ကြအောင်ဆိုပြီးတော့ဒီအင်္ဂလိပ်စာလေးနဲ့ပတ်သက်ပြီးတော့ full skill ကိုအောင်မြင်အောင်လို့ကျွန်တော်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်တင်နန်းအားမေလ၄ရက်နေ့မှဇွန်လ15ရက်နေ့ထိ14ရက်တာဖွင့်လှစ်တင် जा သွားမှာဖြစ်ပြီးဆရာညံတဲ့ဘီယမပညာပိမံနဲ့ဆရာညင်ကြီးအောင်တို့ကအပတ်စဉ်ပုဒ်တော်ဦးနေ့နဲ့ဇာတာပရိနေများတွင်နေ့လယ်3နာရီမှညနေ4နာရီခွဲအချိန်အထိစာတိလက်တွေ့တင် जा ပေးသွားမှာဖြစ်ပါတယ်တင်နန်းအားចောင်းသားចောင်းသူများအပြင်ဆရာဆရာမများလည်းတက်ရောက်ခဲ့ကြပြီးတင်နန်းသားတင်နန်းသူ35ဦးတက်ရောက်ကြကြောင်းသိရပါတယ်ယခုသတင်းကိုခက်ခက်ကြက်ကြက်ပြဆက်မှပေးပို့ထားတာဖြစ်ပါတယ်